ါရှင် Good Morning News Channel ကနေကြိုဆိုလိုက်ပါရယ်ခုတစ်ခါမှာတော့ MNDA ကကိုပိုင်အော်ချောကွင်းအတွက်တောက်ဆိုတိုက်ပွဲဝင်နေပြီးအန်ယူဂျင်နဲ့ပူပေါင်းခြင်းမရှိတရုတ်ရဲ့ဂျာဝင်စစ်ဆေးမှုကိုလက်ခံကမန်လေးနဲ့တောင်ကြီးကိုတိုက်ခိုက်ရန်အစီအစဉ်မရှိသေးတော့လဲခုခံကာကွယ်တံပြန်တိုက်ခိုက်ပိုင်ခွင့်ကိုလက်ကင်ထားအောင်တော်ပြန်ကိုကန့် MNDA ကကိုပိုင်အော်ချောကွင်းရရှိရတဲ့တိုက်ပွဲဝင်နေပြီးအမျိုးသားညီညွတ်ရေးဆိုရအန်ယူဂျင်နဲ့ပူပေါင်းဆောင်ရွက်ခြင်းမရှိကြောင်းယနေ့သဘောထားကြေညာချက်ထုတ်ပြန်ကြေညာပါတယ်MNDA နေဖြင့်ကိုပိုင်အော်ချိုခွင့်တွင်နိုင်ငံရေးတောင်းဆိုမှုမပြောင်းမလဲရှိနေကြောင်းပြည်တော်စုမှခွဲထွက်မည်မဟုတ်ဘဲနိုင်ငံတော်အာဏာကိုပြိုင်ဆိုင်နေခြင်းမဟုတ်ကြောင်းပြည်ပမှတရုတ်ဆန့်ကျင်သို့မဟုတ်စစ်တပ်ဆန့်ကျင်အင်အားစုနဲ့မဟာမိတ်ဖွဲ့မှုမပြုခြင်းက MNDA ရဲ့အခြေခံနိုင်ငံရည်တည်ချက်ဖြစ်ကြောင်း NUG နဲ့လည်းနိုင်ငံရေးပူးပေါင်းဆောင်ရွက်မှုမရှိကြောင်းမန္တလေးနဲ့တောင်ကြီးကဲ့သို့သောမြို့ကြီးတွေကိုတိုက်ခိုက်ရအစီအစဉ်လည်းမရှိသေးတော့လေမိမိကိုယ်ကိုခုခံကာကွယ်တံပြန်တိုက်ခိုက်ပိုင်ခွင့်ကိုလက်ကင်ပြုထားကြောင်း MNDA ကကြေညာပါတယ်မြန်မာနိုင်ငံမှာကြီးထွားနေတဲ့မငြိမ်မသက်ဖြစ်နေမှုတွေကိုအဆုံးသတ်နိုင်စိတ်ဆက်ညင်နိုင်အဖြစ်ရှာရေးအတွက်တရုတ်နိုင်ငံကအပြုသဘောဆောင်သောအကန့်ကဏ္ဍမှပါဝင်ဆောင်ရွက်ရန်တရုတ်နိုင်ငံကိုတောင်းဆိုကြောင်း MNDA အနေဖြင့်တရုတ်နိုင်ငံနဲ့တက်ကြွစွာပူးပေါင်းဆောင်ရွက်ပြီးစစ်ပွဲများရပ်စေရေးသက်ဆိုင်ရာပါတီအားလုံးနဲ့နိုင်ငံဆွေးနွေးပွဲတွေစတင်ရန်ပလိပက္ခများနဲ့သဘောထားကွဲလွဲမှုတွေကိုဖြေရှင်းသွားမည်ဖြစ်ကြောင်း MNDA ကထုတ်ပြန်ကြေညာပါတယ်အကြဘတ်စစ်ကောင်စီကစတင်မာလာနေ့နေ့မှာ MNDA DNL နဲ့ AA တို့ကိုအကြဘတ်ဖွဲ့များဖြင့်ထုတ်ပြန်ကြေညာခဲ့ပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမယ့်အကြောင်းအရာကတော့စစ်ကောင်စီကနိုင်ငံတော်နဲ့ပြည်သူလူထုရဲ့ရန်သူဖြစ်သက်မှတ်ကြောင်း NUG ကကြေညာလိုက်ပြီးစစ်ရုပ်စုရဲ့စီမံဆောင်ရွက်စေခိုင်းမှုတွေကိုနှီးမျိုးစုံနဲ့ဆန့်ကျင်တွန်းလှန်တိုက်ပွဲဝင်ရတိုက်တွန်းအကြဘတ်စစ်ကောင်စီကိုနိုင်ငံတော်နဲ့ပြည်သူလူထုရဲ့ရန်သူဖြစ်သက်မှတ်ကြောင်းအမျိုးသားညီညွတ်ရေးဆိုရ NUG ကယနေ့မှတရားဝင်ကြေညာပါတယ်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီမြေခံအကြံဖတ်စေအုပ်စုကနိုင်ငံတော်ပုံကံမှုနိုင်ငံတော်နဲ့ပြည်သူလူထုပေါ်တစ္ဆာဖောက်ပြမှုတို့ကိုကျူးလွန်ခက်ရုံသားမကမြို့ပြကျေးရွာနဲ့ဆစ်ရှောင်းစခန်းနဲ့အရက်သားပြည်သူလူထုကိုလက်နက်ကြီးလက်နက်ငယ်မျိုးစုံနဲ့ပစ်မှတ်ထားပြီးပြစ်ခတ်တပ်ဖြတ်ခြင်းလေကြောင်းရာကိုတုံးပြပြီးနေရာနှံပုံကျဲပြစ်ခတ်တိုက်ခိုက်ခြင်းစတဲ့ဆေးရဆွေးမှုတွေကိုနေ့စဉ်နဲ့များပြုလုပ်လျက်ရှိကြောင်းအဆိုပါဆွေးရပြင်းထန်စွာကျူးလွန်နေသောဆေးရဆွေးမှုတွေကနိုင်ငံတကာဆေးဥပဒေနဲ့လူ့ခွင့်ဆိုင်ရာဥပဒေတွေကိုပြောင်ပြောင်တင်းတင်းချိုးဖောက်နေခြင်းဖြစ်ပြီးကြီးလေသောဆေးရဆွေးမှုတွေဖြင့်နိုင်ငံတကာတရားရုံးနဲ့စစ်ခုံရုံးတွေမှာအရေးယူပြီးထိုက်တဲ့တဲ့ပြစ်ဒဏ်တွေကိုချမှတ်ရမယ့်ဆေးရဆွေးကြီးတွေဖြစ်ကြောင်းအန်ယူဂျီရဲ့ကြေညာချက်မှာဖော်ပြထားပါတယ်တော်ပြင်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီမြေခံအကြံဖတ်စေအုပ်စုကအရက်သားပြည်သူလူထုကိုစစ်ပွဲတွေမှာလူသားတိုင်းဖြစ်အောင်ပြုရတဲ့ရည်ရချက်ရှိစွာနဲ့အသက်16နှစ်ကနေ35နှစ်တွင်ရှိလူငယ်တွေကို၎င်းအသက်35ကနေ65နှစ်တွင်ရှိတပ်ကြီးပိုင်းပြည်သူလူထုကို၎င်းအတရတမအတိုက်ပွဲဝင်ခိုင်းရန်ပြင်ဆင်ကြိုးပမ်းလာကြောင်းစစ်တပ်ကပြည်သူလူထုရဲ့နိုင်ငံရေးစီးပွားရေးကျန်းမာရေးပညာရေးလူမှုရေးအစားအရှိအကျိုးစီးပွားနဲ့နိုင်ငံတော်ရဲ့ကုန်သိက္ခာကိုထိပါစေတဲ့အလုပ်ရတွေကိုကျူးလွန်နေပြီးမြန်မာနိုင်ငံအလုံးစုံပြတ်သုံးရေးကိုဥတီလှုပ်ဆောင်နေတဲ့အဖွဲ့အစည်းဖြစ်ခြင်းအမျိုးသားလုံခြုံရေးနဲ့ကာကွယ်ရေးကိုပျက်စီးထိခိုက်ကြတဲ့အဖွဲ့အစည်းဖြစ်ခြင်းတို့ကြောင့်တိုင်းပြည်နယ်ပြည်သူလူထုရဲ့ရန်သူဖြစ်သက်မှတ်ကြောင်း NUG ကထုတ်ပြန်ကြေညာထားပါတယ်တို့ပြည်အားကျန်းဖက်စေအုပ်စုလက်အကအဖွဲ့အစည်းတွေကကွေလုံချိုရေးရန်တရားတွေမှာပါဝင်ဆောင်ရွက်ခြင်းအားပေးကူညီခြင်းလောရက်တွေကိုနိုင်ငံတော်နဲ့ပြည်သူလူထုအားသစ္စာဖောက်ပြမှုနဲ့အကျန်းဖက်ဆေးရဆွေးမှုကျူးလွန်ရဲ့ထောက်ခံအားပေးတဲ့ရာဇဝတ်လောရက်များဖြင့်တက်မှတ်လိုက်ပြီးပြည်သူလူထုတရက်လုံးနေနဲ့အကျန်းဖက်စေအုပ်စုရဲ့စီမံဆောင်ရွက်စေခိုင်းမှုတွေကိုနှီးမျိုးစုံနဲ့ဆန့်ကျင်တွန်းလှန်တိုက်ပွဲဝင်သွားကြပါရန် NUG ကတိုက်တွန်းပါတယ်အထူးသဖြင့်မြန်မာနိုင်ငံရဲ့အိမ်နီးချင်းနိုင်ငံတွေနဲ့အာဆီယံအဖွဲ့ဝင်နိုင်ငံတွေကို၎င်းမြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးကိုလိုလားကြကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေကို၎င်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီမြေခံအကြံဖတ်စေအုပ်စုအားထောက်ပြန်ထန်စွာအရေးယူဆောင်ရွက်ပေးကြပါရန် NUG ကပန်ကြားထားပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့ KNU တပ်မကနေမြန်မာဩဂုတ်လတိုက်ပွဲများတွင်စစ်တပ်က39ဦးသေဆုံး KNU ကရင်ပြည်နယ်တပ်မကနေမြန်မာဩဂုတ်လတိုက်ပွဲတွင်စစ်တပ်က39ဦးသေဆုံးကြောင်း KNU မှတော်သတင်းစင်ကသတင်းထုတ်ပြန်ထားပါတယ်။ဩဂုတ်လ10ရက်နေ့ကနေ31ရက်နေ့ထိတိုက်ပွဲတွေအတွင်းမှာ KNU ပူပေါင်းတပ်တွေနဲ့စစ်တပ်ကြားတိုက်ပွဲပေါင်း115ကြိမ်ဖြစ်ပွားခဲ့ပြီးအထက်ပါတိုက်ပွဲများတွင်စစ်တပ်ဘက်က35ဦးသေဆုံးသွားကြောင်းစစ်ကောင်စီတပ်ဖွဲ့ဝင်73ဦးထိခိုက်ဒဏ်ရာရှိကာတော်လှန်ရေးတပ်တွေဘက်ကထိခိုက်မှုတစ်စုံတရာမရှိကြောင်းသိရှိရပါတယ်။စစ်ကောင်စီတပ်ကဩဂုတ်လ10ရက်တွင်လက်နက်ကြီးအလုံးကြီး22လုံးရန်တမ်းပစ်ခဲ့အပြင်းမဲ့ပြည်သူတအုပ်ထိခိုက်ဒဏ်ရာရရှိပြီးခိုင်းနောက်တစ်ကောင်မှထိခိုက်ဒဏ်ရာရှိသွားကြောင်းလည်းသိရှိရပါတယ်ရှင်။ဆလပီတင်ဆက်ပေးမယ့်အကြောင်းအရာကတော့မကွေးမြို့ပေါ်မှာစစ်မှုတန်းဟောင်းနေနန်းစီဒီယာဝန်ထမ်းနေမိသက်တွေနဲ့ပြူစောတွေကိုဒရုန်းမောင်းနှီးတင်တဲ့နေတရုတ်ချိုးကတင်တဲ့ပြီးစကိုင်းတိုင်းရှိပြည်သူစစ်တွေကိုလည်းဒရုန်းတင်တဲ့များအကြီးအကျယ်ပို့ချပေးနေမ
မကွေးတိုင်းမကွေးမြို့ပေါ်မှာစစ်မှုထမ်းဟောင်းနေနန်းစီတရားဝန်ထမ်းတွေမိသားတွေနဲ့ပြူစောတရေကိုဒရုန်းမောင်းနေတင်တဲ့နေကိုတရုတ်တချို့ကလာရောက်တင်ကြပေးလျက်ရှိကြောင်းစစ်မှုထမ်းဟောင်းတချို့ထံကနေသိရှိရပါတယ်။စစ်ကောင်စီကနိုင်ငံတော်မှာပြည်သူ့လုံခြုံရေးအဖွဲ့နဲ့ပြူစောတရေအဖွဲ့တွေကိုဖွဲ့စည်းပြီးနောက်အဖွဲ့ဝင်စစ်မှုထမ်းဟောင်းနေနန်းစီတရားဝန်ထမ်းတွေမိသားတွေနဲ့ပြူစောတရေကိုဒရုန်းမောင်းနေတင်တဲ့နေပို့ချပေးနေခြင်းဖြစ်ပြီးတရုတ်ချို့ကပါလာရောက်တင်တဲ့ပေးလျက်ရှိကြောင်းစစ်ကောင်စီက AHH Company ထံမှထောင်လိုင်းဒရုန်းနဲ့ရွေပြည်များပြားကိုဝဲယူထားပြီးရင်းဒရုန်းတွေကိုပြည်သူစစ်တင်တဲ့စစ်တပ်ထောက်ခံသူတွေကျွမ်းကျင်စွာမောင်းနှင်သုံးပြနိုင်ရင်တင်နှံများပို့ချနေခြင်းဖြစ်ကြောင်းသိရှိရပါတယ်။မကွေးမြို့ပေါ်မှာဒရုန်းတင်နှံပေးနေတဲ့တရုတ်လူမျိုးတွေမှာမြန်သည့်ကုမ္ပဏီကဖြစ်တဲ့ကိုမသိရှိရသေးပဲဒရုန်းသုံးပြနေကျွမ်းကျင်သူတွေဖြစ်ကြောင်းသိရှိရပါတယ်။ရမနစ်စကိုင်းတိုင်းအရာတော်မြို့နယ်မှာတရုတ် AHH Company ထောက်ထောက်လို့ရဒရုန်းတစ်စီးကိုဒေါ်လာတွေတွေကတိတ်ပတ်ရရှိခဲ့ခြင်းဖြစ်ပြီးရင်ဒရုန်းတွေကအတိကပီဒီအက်ဖ်တရတီနီယာကိုအတိကထောက်လန်းရင်အသုံးပြုနေခြင်းဖြစ်ကြောင်းတော်လိုင်းသတင်းမြစ်ကပြောဆိုပါတယ်။ထို့အပြင်စကိုင်းတိုင်းကံဘလူးမြို့နယ်မှာမဘာသာဖုန်ကြီးဝါသဝဦးဆောင်တဲ့ပြူစောတွေအတွက်စစ်ကောင်စီကဒရုန်းတွေထောက်ပံ့ပေးပြီးဒရုန်းနဲ့ထောက်လန်းခြင်းဒရုန်းနဲ့ပုံကျဲခြင်းတွေကိုအနီးကလေ့ကျင့်တင်ကြားပေးနေကြောင်းသိရှိရပါတယ်။ပြူစောတွေထဲမှာဒရုန်းတက်တာဆိုပြီးတက်တက်ကိုရွေးထုတ်ပြီးသင်တန်းပေးတာပါ။ဒရုန်းတွေကတော့စစ်ကောင်စီကနေပေးပို့ပါတယ်ဒရုန်းပုံတိောစစ်တပ်ကပဲထောက်ပံ့ထားပါတယ်ဥဝသဝကလည်းဒရုန်းတစ်ဖွဲ့ဆိုပြီးပြန်ဖွဲ့ပြီးလေ့ကျင့်နေကြတာပါတဖြည်းဖြည်းနဲ့သူတို့လည်းဒရုန်းနဲ့ပုံကျဲတာကိုအမြဲလေ့ကျင့်နေလို့ကန့်ဘလူးနယ်မှာတော်လင်းသတင်းမြစ်ကပြောဆိုပါတယ်အတပ်ပတ်စစ်ကောင်စီကဆုံးရှုံးထားတဲ့နေမြေတွေကိုပြန်လည်ရရှိတံပြန်တုတ်ပြန်မှုတွေဆောင်ရွက်ရမှာဒရုန်းတစ်ဖွဲ့တွေဖွဲ့စည်းပြင်ဆင်လာပြီးတရုတ်နိုင်ငံမှာဒရုန်းနည်းပညာနဲ့ဒရုန်းတွေကိုပမာဏများစွာနဲ့ဝယ်ယူနေကြအောင်ရှင်းတို့ထဲမှာတရုတ် AHH Company ကထုတ်လုပ်တဲ့ဆက်တောင်းစင်တဲ့ဘက်တရီနှစ်မျိုးသောဒရုန်းတွေကိုလည်းအများပြားအသုံးပြုလာကြောင်းသိရှိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့အောင်လမြို့ပေါ်နဲ့မြို့ဝင်ကိမ်းမှာခီးတွားလူငယ်တွေမြို့ကန်လူငယ်တွေကိုစစ်တပ်ကပေါ်တာဆွဲဖမ်းဆီးပြီးလူငယ်30ဦးထက်မနည်းဖမ်းဆီးခံထားရ။မကွေးတိုင်းအောင်လမြို့ပေါ်နဲ့မြို့ဝင်ကိမ်းတို့မှာခီးတွားလူငယ်တွေမြို့ကန်လူငယ်တွေကိုအကြမ်းဖက်စစ်တပ်ရဲနဲ့အောက်ချုပ်ရေးမှူးတွေကပေါ်တာဆွဲဖမ်းဆီးနေကြောင်းဒေသပြည်သူတွေကပြောဆိုပါတယ်။စတေမာလာလီယန်နေအောင်လံမျိုးပေါ်မျိုးပတ်လံပြားခေယာနီမှာပဲနှုတ်သွားတဲ့လူငယ်တွေကိုစစ်တပ်ကဖမ်းဆီးသွားခဲ့ကြောင်းစစ်မှုထမ်းပတ်စင်ကားအတွက်လူငယ်တွေလိုအပ်နေပြီးဖမ်းဆီးသူစစ်တပ်ကတရားဝင်ပြောဆိုအသိပေးလာကြောင်းသိရှိရပါတယ်စတေမာလာလီယန်နေအောင်လံမျိုးမျိုးပတ်လံပြားခေယာနာမှာစံကလေးရွာဘက်ကိုပဲနှုတ်သွားတဲ့သုံးဘင်းကားတစ်စီးကိုဖမ်းပါတယ်သုံးဘင်းပေါ်လိုက်ပါလာတဲ့ယောက်ျားလေးခြောက်ကိုဖမ်းပြီးမိန်းကလေးငါးယောက်ကိုပြန်လွှတ်လိုက်ပါတယ်စစ်မှုထမ်းမှုလူလိုနေလို့စစ်တပ်ကဖမ်းလာလို့ပြောပါတယ်ပဲနှုတ်သွားတဲ့ကလေးတွေကမိဘကိုလှုပ်ကြွေးနေတဲ့ကလေးတွေပါနိုင်ငံရေးနဲ့လည်းဘာမှမပတ်သက်ဘူးလို့ဒေသပြည်သူတယောက်ကပြောဆိုပါတယ်။ထို့အပြင်အောင်လံမျိုးပေါ်ရက်ကွက်တွေမှာရဲသတင်းပေးဒလန်တွေကိုထူရဲအုပ်ရဲအုပ်တွေကလက်သက်မွေးမြူပြီးအသက်ဆက်ရှင်တွေကနေ35နှစ်တွင်လူငယ်တွေရှိနေတဲ့နေအိမ်တွေရဲ့သတင်းစုဆောင်ခိုင်းခြင်းပြင်ပမှလာရောက်တဲ့လူငယ်တွေရဲ့သတင်းစုဆောင်ခြင်းတော်လိုင်းနဲ့နိုင်ငံရေးလှုပ်ရှားမှုတွေမှာလူငယ်တွေပါဝင်ပတ်သက်ခြင်းရှိမရှိသတင်းတွေစုဆောင်နေကြောင်းသိရှိရပါတယ်။အလားတူအလံမျိုးနဲ့မိုးပုံးချင်းအောင်မှလည်းစစ်ကောင်စီကအောက်ကြီးညီညီကလက်နက်ကိုင်ဆောင်ပြီးလူငယ်တွေကိုဖမ်းဆီးကြ။ပြန်လည်လူမျိုးလိုသောလူငယ်များအနေဖြင့်ငွေပေးရမည်ဖြစ်ပြီးမြင့်သည့် PDF ကိုမှမကြောက်ပြောဆိုကြောင်းသိရှိရပါတယ်။အောက်လံမျိုးပေါ်မှာညာပိုင်းရဲတပ်ဖွဲ့နဲ့စစ်တပ်ကပတ်ကင်ကားနဲ့တစ်မျိုးလုံးပတ်ပြီးပြည်သူတွေရဲ့နေအိမ်တွေကိုအတင်းဝင်အောင်ဖမ်းဆီးခြင်းမြို့ဝင်ဂိတ်တွေမှာခီးသားရှင်တွေပေါ်မှာလူငယ်တွေကိုဆွဲချဖမ်းဆီးခြင်းတွေလှုပ်ဆောင်နေကြောင်းသိရှိရပါတယ်။မကွေးတိုင်းအောက်လံမျိုးဝင်မှာခီးသွားရှင်လိုက်ပေါ်လိုက်ပါလာတဲ့လူငယ်ဆက်နောင်နဲ့မြို့ဆောင်လမ်းမှာလူငယ်ဆယ်ဦးကျော်ကိုအကြမ်းဖက်စစ်တပ်ကပေါ်တာဆွဲဖမ်းဆီးသွားကြောင်းဒေသပြည်တွေကပြောဆိုပါတယ်။စတေမာလာ3ရက်နေ့ည9နာရီခန့်မှာတောင်တွင်ချင်းရန်ကုန်ပြည်ဆွဲတဲ့ကောင်းမြတ်သားနဲ့ကနဝင်တဲ့ရှင်လိုက်ပေါ်လိုက်ပါလာတဲ့လူငယ်ဆက်နောင်ကိုအောင်လံမြို့ဝင်ပြည်မြို့အောင်လံမြို့ကြားရှိဘွဲ့ကြီးတိုကိန်ဒီမှာအကြမ်းဖက်စစ်သားနဲ့အောက်ချုပ်ရေးမှူးတွေကပေါ်တာဆွဲဖမ်းဆီးခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။ရင်ဖန်စီမှုမှာအောင်လံမျိုးဈေးကုန်ရက်ကွက်အောက်ချုပ်ရမှုမောင်စုံဝင်းမကြီးကုန်ရက်ကွက်အောက်ချုပ်ရမှုမောင်တန်အောင်စိုးဆယ်ရီမှုကျော်မျိုးလေးမကြီးကုန်တိုးချက်သုံးလမ်းမှာနေထိုင်တဲ့စစ်တပ်သတင်းပေးမောင်ထုံးနဲ့မဆန်ဆန်ရီတို့ပါဝင်ကြောင်းသိရှိရပါတယ်။ထို့အပြင်စတင်မော်လော့လီရဲ့နေမနက်ပိုင်းမှာအောင်လံမျိုးရှောင်းလမ်းမှာလမ်းတော်လွတ်လာလူငယ်ဆယ်ဦးကျော်ကိုလည်းကြက်ဖက်စစ်သားတွေကပေါ်တာဆွဲဖမ်းဆီးခဲ့ကြောင်းသိရပါတယ်။အောင်လံမျိုးရှောင်းလမ်းမှာကျောဖက်စစ်ကောင်စီတပ်သားတွေကယနေ့မနက်ပိုင်းကစတင်ပြီးစစ်ဆေးမှုတွေတင်းကျပ်နေပြီးခီးသွေးပြည်သူတွေထံကငွေကြေးတောင်းရမှုတွေပုံမှုလုံဆောင်နေကြောင်းသိရှိရပါတယ်ရှင်။နောက်ဆက်အပိတ်ကြအတွက်ထူးပင်ကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်။